စပားပေါ်ချိန်မှာစပားစေးကြတတ်ပေမဲ့ပြပဝယ်လူအားကောင်းနေတဲ့အတွက်ကြောင့်စေးမြင့်တက်နေပါတယ်ဒီသတင်းကိုဆိုချစ်ချစ်ပိုင်းကပေးပို့ထားပါတယ်ရှင် ပုံမှန်ဆိုရင်စပားတစ်ပေါ်ချိန်တွေမှာစပားစေးကြာစင်တက်ပေမဲ့လက်ရှိမိုးစပားပေါ်ချိန်မှာတော့စပားစေးကပြပဝယ်ယူမှုမြင့်တက်ခဲ့လို့စေးကောင်းရနေပါတယ် လက်ရှိစပားပေါ်ချိန်ကဆိုရသက်မှတ်ထားတဲ့စပားတင်းတရာခြေခံရည်ညွှန်းစင်းတို့ချက်9,000နှစ်တောင်းအထက်မှရှိနေတာပါ။စံကျန်စပားတင်းတရာကိုစံရည်သွေးပေါ်မှာမူတည်ပြီးတော့ချက်9,000ဘွဲကနေချက်6,000ဘွဲဝန်းကျင်မှရှိနေပါတယ်။ ခုလိုစပါးစင်းမြင့်တက်လာတာဟာကိုဗစ်ကပ်ရောဂါကြောင့်စိုက်ပျိုးထုတ်လုပ်မှုအပေါ်ထိခိုက်မှုတွေရှိခဲ့တဲ့အတွက်ကမ္ဘာနိုင်ငံတွေကစားနပ်ရိက္ခာဖူလုံရေးအတွက်ခြေခံစားသောက်ကုန်တွေဝယ်ယူစုဆောင်မှုကိုအလေးထားလှုပ်ဆောင်လာတာကြောင့်ဖြစ်နိုင်တယ်လို့ ပြည်ပစံတင်ပို့မှုမှာလည်းပုံမှန်ပင်လယ်ရေကြောင်းတင်ပို့မှုမှာရောနယ်စပ်တင်ပို့မှုမှာပါပြီးခဲ့တဲ့နှစ်တွေထက်ဈေးပိုရရှိနေတာပါပင်လယ်ရေကြောင်းတင်ပို့မှုမှာစံကျန်းတန်တန်ကိုအမေရိကန်ဒေါ်လာ300ခန့်ကနေ365ရှိနေပြီးတော့ပြီးခဲ့တဲ့နှစ်တွေထက်ဈေးရာခိုင်နှုန်းကနေ15%ကိုတရုတ်ယွမ်ငွေ139ရန်ရရှိနေပြီးတော့ပြီးခဲ့တဲ့နှစ်တွေကတရာ13ရွမ်ဝန်းကျင်ပဲရရှိခဲ့တယ်လို့မူဆ